Hello ဒီနေ့မှာတော့တခါပြန်ပြီးမှ reorder ရဲ့ question တစ်ခုကိုအတူတူဖြေကြည့်ကြရအောင်เนาะ Step number 1 skimming and scanning လုပ်မယ် skim and scan လုပ်လိုက်တဲ့အခါမှာ hip hop ကို repeated အနေနဲ့စာကြောင်းတိုင်းမှာတွေ့ရတဲ့အတွက်ကြောင့်မလို့ဒီစာပိုက်ဒီ hip hop အကြောင်းပြောထားတဲ့စာပိုက်ဖြစ်တယ် Step number 2 topic sentence ကိုရှာမယ်တကြောင်းချင်းစီရဲ့အစာလေးတွေကိုလိုက်ဖတ်ကြည့်ကြမယ်Without these နဲ့စရဲတေချာရဲ these နဲ့စတာမို့လို့ဒီစာကြောင်းဒီ topic sentence ဖြစ်နိုင်ဘူး pronoun ကိုတုံးထားတာ yet နဲ့စရဲ topic sentence ဖြစ်နိုင်ဘူး hip hop image hip hop အကြောင်းကိုပေါ့နော်ပေါ်လာတဲ့အကြောင်းကိုပြောထားတယ်ခဏလေးထားကြည့်မယ်ဒီနောက်တစ်ကြောင်းကိုဖတ်ကြည့်မယ် it necessarily it နဲ့စရဲ topic sentence ဖြစ်နိုင်ဘူးသူက it ဆိုတာအရှိမတစ်ခုခုကိုနာစားအမျိုးနဲ့ပြန်သုံးထားတာမလို့ဆိုတော့တေချာသွားပြီဒီစာကြောင်းဒီ topic sentence hip hop emerged as a reaction to the dance culture and the violence of Southဆိုတော့ဒါဒီ hip hop ရဲ့ပေါ်လာတဲ့အကြောင်းပါတယ်လေဆိုတာပေါ့နော်ဆိုတော့သူ့ရဲ့အတွဲကိုရှာမယ် without this မဟုတ်နိုင်ဘူး yet မဟုတ်နိုင်ဘူး it the hip hop ကိုပြန်ရင်းချတာ it necessarily embodies and values resilience understanding community and social justice hip hop ကိုပြန်ရင်းထားတာဆိုတော့သူ့ရဲ့အတွဲကိုရှာမယ် yet the hip hop project without these ဖြစ်နိုင်တယ် without these ဆိုတာဒီ resilience understanding community social justice ဒါတွေပြောထားတာဒါတွေမရှိဘဲနေတော့ hip hop culture ကမဖြစ်လာနိုင်ဘူးဆိုတာပြောထားတာဆိုတော့ဒီကြောင်းဒီနောက်ဆုံးစာကြောင်း yet the hip hop project is not yet free from these different circumstances okay အားလုံးစီပြီးသွားပြီဆိုတော့အဖြေကိုစစ်ကြည့်မယ်အဖြေအားလုံးမှန်သွားပါပြီလွယ်လွယ်လေးပါပဲ topic sentence လေးကိုရှာလိုက်ပြီးတဲ့အခါမှာသူ့ရဲ့အတွဲတွေကိုဒီမှာ it the hip hop ကိုညီညွှန်းထားတယ်ဆိုပြီးတွဲပေးလိုက်မယ် without theseဒီမှာ resilience understanding community social justice yet hip hop ကိုပဲပြန်ပြောထားတဲ့အကြောင်းအရာလေးဆိုတော့ဒီလိုလေးဖတ်ကြည့်ပြီးမှ reorder ကိုဖြည့်ရှင်းလိုက်လို့ရှိရင်လွယ်ကူကူနဲ့မြန်မြန်ဆန်ဆန်လေးနဲ့အဖြေမှန်လေးကိုရပြီးမှ reorder ကိုဖြည့်ရှင်းနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်